ไอ้ปูซุกก็อ๋อ
ယောက်ျားလေးရက်တာလားမိန်းမလေးရက်တာလားမင်းကလေးရက်တာလားယောက်ျားလေးရက်တာလားအေးရှိသေးတာဘူးခင်ဗျအပြိုရက်တာလားအိုရက်တာလားဒီလိုလားအေးအေးငါမင်းလိုပဲဟေးခါချင်းခါရင်ငါအပြိုနဲ့ခံမယ်ဟဲ့ဒါကြီးမမမအိုကွာအိုကွာအိုကွာငါခဲ့ကွာအဲ့ဒီအဲ့ဒီအိုဟာကလေးရှိလားမရှိသေးဘူးလားဟမ်ကလေးရှိလားမရှိသေးဘူးလားအဲကလေးမရှိသေးဘူးကွာလာခဲ့ကွာရှိပြီအမလေးရရှိအသာကွာရှိအမလေးရကဲအဲ့ဒီကလေးကယောက်ျားလေးလားမိန်းမလေးလားမိန်းမလေးကွာလာခဲ့ယောက်ျားလေးကွာယောက်ျားလေးကွာယောက်ျားလေးကွာဟုတ်ကောင်းတာပဲကွာကောင်းမယ်ကွာအဲ့ဒီယောက်ျားလေးကကြောက်ထားဗလားမထားသေးဘူးလားဟေ့ကြောက်မထားသေးဘူးကွာလာခဲ့ကွာထားမနီးရထားမနီးရဟာမနီးရဟာတောင်ကြောက်လားယောက်ျားမားလေကွာမင်းလူလေဒီနေကွာတောင်ကြောက်လားငါလဲကွာလူလေဒီတောင်ကြောက်လားတောင်ကြောက်ကွာတောင်ကြောက်ကွာယောက်ျားကွာမနီးရဟာမနီးရဟာငါမွေးဗလားမွေးသေးဘူးလားလေငါလဲလူကိုလူလေဒီနေကွာငါလဲကွာဟိုသင်ကောင်းမွေးဗလားမွေးသေးဘူးမွေးသေးဘူးကွာကဲလာခဲ့ဝေးမနီးရဝေးမနီးရဝေးရဲစားတူကွာဒီမှာဗျာလုံးဦးဗျာတူကြီးတန်းမှာလာတယ်ခင်ဗျာဘုရားမှာသာဦးဒီကတော့မှာဦးရှင်ထားတယ်မဟုတ်လိုက်တော့ဗျာကြီးတန်းဟေ့ရောက်ဖြစ်နေကြတာလားဟေ့ငားလေကွာဗျာတရားမြေမြောင်ရောက်ဖြစ်နေရတယ်ဗျာမှာဗျာ तू ကကျွန်တော်မျိုးအဟုတ်ထောင်းတာဗျာမင်းကငားလေဘာလို့လူကုန်ကွာတယောက်တယောက်ပြင်ညာစားနာကိုဟဲ့နင်းကလေမှန်ပါဗျာ तू ကအဟုတ်ထောင်းတာဗျာမကြည့်မငယ်နဲ့ငိုးမနေစားမှာနဲ့ငိုးမနေစားမှာနဲ့လာလေမလာလေအနာတော်ကိုဗျာကိုင်းသခင်မှာကသူ့တော်လတ်တော်သနာမယ်ဟေ့သနာမယ်ဟေ့မင်းတော်လာပါဗျာอ๋อเปียวเยซูยมาล่ะครับขมิ้นเราพี่อ่ะน้องชี้ได้ตรงนู้นล่ะพี่ครับตะมี่ดอนนี่เมตอလည်းလွတ်ထိုင်လို့ကောင်းရဲ့လားလို့မှန်ပါဗျာဒီကဗျာမြတ်ရောက်ပါဗျာဒါလေးငါရများစွာလို့နဲ့သမီးတပါပြောပါစေခြင်းငါကောင်းမွန်စွာထားလို့စိတ်ချမ်းမြမ်းသာသာရှိရဆိုတာအင်တာမဲဝမ်းမြောက်ဝမ်းသာရှိတယ်လို့ကြားလားမှန်ပါဗျာအေးသမီးတော်လေးအပြည့်မဆိုရင်ညောင်းတပင်းနာမြန်နာညီမဘာနေဆောက်လို့ဖာယုံနေမကဘူးကြည်စမ်းအခုဖြောပြေးပြားကြီးရီကျွန်းနေနဲ့သမီးတော်အပားမှာခါစားပြီးတော့နေတာအင်တာမဲစိတ်ကြိုက်တွေ့ရလားဟဲ့သမီးတော်ရဲ့မှန်ပါဗျာမမစိတ်ကြိုက်တွေ့ကြောင်းပါဗျာပါတော်ကြီးသူတွေကကိုမဖျားမင်းနှမလေးရှင်းနိုင်တော့ရလားလို့မမဖျားနှမတော်ကြီးတပတ်မှုအလူလာလိုက်စိတ်ကြိုက်ထားကြောင်းပါဗျာကြားရလားဟဲ့သမီးတော်မမဖျားမောင်တော်ကြီးလည်းတဲချစ်ပါမင်းလားမှန်တာကြောင်းပါဗျာမှန်တာကြောင်းပါဗျာအမေတော်ဖျားဒီပါတော်တပတ်သမီးတော်တပတ်ရတော့အင်တာမဲအကူတော်မူတယ်လို့ကြားလားအမေတော်တိုင်းပါဗျာအေးသားတော်ကြီးဗျာဖျားအမေတော်ကြီးရလွယ်တော့သားတော်ကြီးဒီထင်းမွေနန်းမွေဆက်ခံစားရမယ်ကြားအမေတော်တိုင်းပါဗျာအေးသားတော်နန်းစားရင်သမီးတော်နန်းရဟဲ့အမေတော်တိုင်းပါဗျာမင်းကြီးဗျာဟဲ့ဒီမင်းလားမရှိသားဗျာရှိပါဗျာသားတော်သမီးတော်ရလို့အင်တာမဲဝမ်းမြောက်ဝမ်းသာရှိတယ်ဗျဒီဘူးနန်းညုံကိုဗျာခုတစ်ချိန်လုံးကကိုတော့စဉ်းစားမိတယ်ဒိရသေးတယ်မှန်ပါဘာပြီးလို့ဒီရှင်ဘုရင်နောင်တော်သုဒ္ဓရဏနောင်တော်သုဒ္ဓရဏလာပြီးတော့ကိုတော့အာဇကားဆိုတာကိုမချင်းကနဲ့ဇကားမိန်ကြတော့မူလိုက်တယ်မင်းကြီးကြားရပါဗျာစိတ်စိတ်ဆိုးစရာပဲဗျာဆိုးစရာပဲဘယ်နဲ့ဗျာအခုအမတော်ဗျာခိုင်းပါသားနာသူ့ကြောင့်သူ့ကြောင့်မှန်ပါဗျာမကြည်ဘူးမင်းကြီးမလာပါကပီလို့တိုက်ပြေကလာလို့ရှိရင်လူကျူလူသားဝိညုခွေသားမလစ်လပ်ပါကုံကုံပြောလိုက်မယ်မင်းကြီးလေတိုက်လို့အမိုက်လွင့်လာရင်မေးတိုက်ပြရမယ်ဟုတ်ပါဘူးဟုတ်ပါတယ်ပါဗျာအောင်မယ်ဟေးဟိုဘက်ကခါစားတာ၆စိတ်နဲ့စိတ်မောင်းလာကွာမှန်ပါဗျာအောင်မယ်မင်းတို့ကသမီးတော်လေးပါဖြေပြောနေကြလားမှန်ပါဗျာဖြေပြောရမယ်ဆိုလို့ကျွန်တော်မျက်မြဖြေပြောနေပါဗျာသမီးတော်လေးမပြည့်စည်နဲ့နော်ဟုတ်ပါတော့ပါဗျာမင်းတို့ကြည်စမ်းမအောင်ဥယျာဉ်မင်္ဂလာလေးမှာကိုတော့ချစ်တတ်တော်မူလာခဲ့တယ်ตะเบยสกาฉายะหนินสีสะทะเพียงปานนี่หมานี่ก็เตปี้ม้วยบ่าใจมาล่ะมาล่ะบ่าครับเอ้าบะดูเนี่ยไส้ท่าตะเบยจนหมูไส้ท่าครับทําไมไส้ท่าล่ะจนหมูจี้ไส้ท่าล่ะบ่าครับไส้กันเตจ่อบ่าล่ะหิบ่าปานอุยนี่บ่าดิจนหมูก็မျိုးเนี่ยยูเนี่ยไส้ตัดบ่าครับจ้อမျိုးเนี่ยยูเนี่ยปานโนบ่าโนไส้เตะสุดาตุเนนานเนี่ยตุเย็ดเนี่ยดิโนปัตตระเย็ดโนบ่าโนยูเย็ดไส้เองอะมนาตามมาว่าပြောပါဗျာတိုင်းတရားကြပါမှန်ပါဗျာနှင်းစီတို့စပယ်တို့စိုက်မယ်ဆိုရင်သူ့နေသူ့နာနဲ့စိုက်ရင်အမှန်တဖြစ်ပြီအဲဘယ်လိုစိုက်ဒီမှာစိုက်တဲ့အခါမွေးနေတော့ကြတနင်းလာခေသာသာမြမရိတ်ခါ
ใช่รู้เลยไอ้ห่าก็เข้ายิกจ๋าบากว่าไม่กว่าเว้ยงาทีโนเว้ยพะยะที่ช้องใต้ชูได้กองใต้พี่รออ่าล่ะเว้ยพะยะมึงก็ไปอุยเนี่ยมาณีดาจาละพี่ตูบ้ามาน้ําไม่เลยกูเอ้ยจี้โลดาจี้ณีดาอกูไม่เปียวซี้จองกูเบ้อเม็งก็ตีมาไม่ตีกูพะยะเอ๊ะมึงก็တော့ตีหลุล่ะตีดาบ่กว่าเบ้เพิงก็တော့พุทธตารณะพี่ล่ะอย่ามึงวางกูเฮ้อะล่ะตังเฮ้ตากว่าပါမှာဗျာဒီကောင်ကအာပါဗျာစိတ်ပေါင်းဆိုတဲ့ကောင်အင်းစိတ်ပေါင်းကဘယ်နေရာမှနားမလဲကျွန်တော်မျိုးကနစ်ပင်မမြင်မနဲ့အပွေးမြင်တာနဲ့အပင်သိပါဗျာဒီကောင်ကဒီကောင်ကပါမှာဗျာစိတ်ပေါင်းမှုဆိုတဲ့ကောင်ကနာနာသိတောင်ဘယ်အပင်ကသိမှသိတဲ့ကောင်ကအော်မကဲမင်းကတော့ဘယ်အပင်ကသိလို့ဘာလို့မသိရမှာတော့ဘယ်အပင်ကသိလို့ကွာဟောဆတ်တဘူးပင်ကအဲ့ဒီရမှာကြောက်စိတ်မျိုးကွာနာတော်ဘိုးကြီးကပြောထားလို့ဟာဘယ်နေလဲဘယ်နေလဲသမီးတော်လေးရမှန်ပါဗျာသမီးတော်လေးရဲ့ကြေးကျွန်းနေရဟင်ကြီးပြာမောရပြောတော့တဲ့နေရာကြပါမင်းဟလားမှန်ပါဗျာအေးချိန်တော်ကြီးလားဟာမှန်ပါဗျာဟုတ်မယ်နေလည်းခါစားမလေးလောက်ဖဲကိုဟင်မှန်ပါမလေးလောက်ဝကြောင်းပါဗျာသမီးတော်လေးစိတ်ကြိုက်လို့လိုက်တော့မှန်ပါအကျော်တော်များဆက်ရပါတယ်ဗျာအေးနေရာတိုင်းနေရာတိုင်းမှာဟဲ့ထွေးခြင်းထွေးခြင်းဗျာဘယ်ယူဆိုင်တော့ကြလားမှန်ပါဘာမစိုးလို့ဒါရှိကတော့တင်ဟဲ့မှန်ပါခုတော့တာဝင်းသာတာပါဗျာဟဲ့ဆောက်စိတ်သူဗျာစိတ်မောင်းနေဗျာသမီးတော်လေးနဲ့တကွအားလုံးရံရွေတွေပြောပြပါပါနဲ့နေကြထိုင်ကြတာပန်းမာနေတော့အင်္ဂါမပြည့်စုံပြီလို့မှန်ပါပါသမီးတော်လေးပြောပါပါရှိဖို့ရရေချိုးစရာရေကံမှမရှိသေးဘူးမင်းတို့ရေကံကျူးတတ်လားဟုတ်သားပဲမမင်းမိတ်တော်မကြလို့ပါဗျာကျွန်တော်မျိုးများအကုန်လုံးဆောင်ရွက်တတ်ပါဗျာဟေးမှန်ပါဗျာအဲရေကံကျူးတတ်လားမှန်ပါဗျာကိုင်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 ပန်းပင်ဘယ်လိုစိုက်လို့ရေကံဘယ်လိုတူးမယ်ဆိုလားထူးကဲစွာတော့တင်စမ်းကွာမှန်ပါဗျာစိတ်မောင်းရေဟေးဖြောင်းစိတ်ဟိုကအမှုတော်တန်းကြဗျာမေးအေးကွာဘုံတော်ကြီးဖေဟာသဘောတော်ကြလို့ရှင်မင်းနဲ့ငါနဲ့သူတော်လာတော့ရမယ်ပေါ့ဒါပေါ့ကွာခိုင်တခင်မပြောရှင်အောင်တို့စီစီညာအောင်တို့လားဥယင်းနဲ့ရေကန်းနဲ့သမျိုးဖန်တီးရအောင်မိတ်မှမျိုးမျိုးစီကားအောင်စီစီညာအောင်တို့တကယ်လေအဲ့လိုခိုင်းစင်လာတော့မင်းရဲ့စိတ်ကူးကဘယ်လိုစီမမယ်ဆိုတာငါသာပြောကွာငါစိတ်ကူးကတော့တခင်မမျိုးရှင်ပြောသေးဖို့ဥယင်းတော်ပနာအမြင်ဆောင်သကွာအပင်နှောင်းဝင်းသပွဲထားပြီးအတွင်းအလေနာကခတ်တာကမုန်းဆိုင်မယ်ဟဲ့ဟာကောင်းတာပဲအတွင်းအလေနာကခတ်တာကမုန်းဆိုင်လို့ရှင်ဟုတ်ငါကလည်းဇလတာနဲ့ကြည်ယုံကြီးစွာအငုံလေးတွေကိုကိုကြည်ပြာယုံကုန်းအတက်လန်းကနေစိုက်မကွာကြည်ပြာယုံကုန်းအတက်လန်းကစိုက်မယ်လားအေးဗျဒီလိုဆိုရင်ငါကပုံညက်ပန်းရင်ကတရဖီတွေကိုအပြင်အထက်ကစီပြီးအပေါ်ကတင်ပြီးတော်ကပင်အလေကောင်ကတန်းထားမေးဟာကောင်းတာပေါ့ကွာတော်ကပင်အလေကောင်ကတန်းရင်စပယ်ခေါင်ရအထက်အောက်ချိုးဝင်နေအောင်ကျဲမောက်မိုးဆွေလေးတွေတော့ငါပတ်ချာလှဲ့ထားမေးမလီပန်းမျိုးကိုစုံးနေပါလားတဲဟုတ်ပါလားလက်ဆောင်ပီလေးတွေပေါ့ကွာပတ်ချာလှဲ့ထားမေးလားအေးဒီလိုဆိုရင်ထတ်တရားနဲ့သစင်းစပယ်မြောင်းပြီးအလေကောင်ကဟောဟိုချွေရွေအများနဲ့ရေကစားစရာအမှန်ပျော်ရွှင်စေဖို့ကံတော်မင်္ဂလာဘေးအယုတ်တွေရံပြီးလေးမုတ်ပြန်ဖြောက်မှစွာတူး၍စောက်ကြမယ်ဘလူမုတ်ဝါကထားမကွာဟာဟုတ်ပါမလားသခင်ချင်းဗါတော့ဘလူယုံမုတ်ဝါမှာတင်မှဖြင့်ယုံမလာတဲ့အကွင်မြင်တွေ့ရင်ကြောက်ကြလိမ့်ငါတော့ရှင်သေးလောက်နဲ့တော်လိမ့်မထင်လေမာနပါဗျာရှင်သေးဆိုတာမျိုးကဖယားအစင်းလို့ဇယအစင်းလို့ဒီလိုဟာထားရိုးထားစင်ပါဗျာအေးဒါလည်းဟုတ်ပါကျွန်တော်မျိုးပြောတယ်ဘလူတို့ဂုံမာတို့ရက်ခါတို့ဆိုတာကံတော်မင်္ဂလာဆိုတာဘလူဂလုံဂုံမာရက်ခါစောင့်သိပြပါဗျာအေးဒီဘလူကောင်းပါဗျာဟာဘယ်ဟုတ်မလဲမာနပါဗျာအရှင်သမီးတို့ဟာဒီရေကမှာရေကစားတဲ့အခါအယုတ်ဆိုးတဲ့ဘလူကြီးမြင်သွားရင်ထိတ်လန့်ကြောက်ရွံ့သွားပါလိမ့်မယ်ဗျာဒီတော့ခြင်လေးယုတ်ကလေးဟာလှလဲလှပါတယ်ဗျာခြင်လေးဟာကောင်းပါတယ်ခရဒါမင်းကြည့်ထားပါကွာဘလူကောင်းတယ်ကွာဟိုခြင်လေးကောင်းတယ်ကွာဘလူကောင်းတယ်ကွာခြင်လေးကောင်းပါလေကွာဘလူပါခြင်လေးကွာဘလူပါခြင်လေးကွာဘလူပါခြင်လေးကွာတော်တော်တော်မိုက်တဲ့ကောင်ကြီးတော်ကွာတော်ကမင်းနဲ့ငါအငင်းအခုဘလူခြင်လေးကြောင့်ဥယင်ရတဲ့ဘယ်ရင်းကမှမဖြစ်မြောက်နိုင်ဘူးတငယ်ချင်းချစ်နှစ်ယောက်ပါကွာနှချမ်းမကွဲပါနဲ့တော့ဒီလိုဆိုရင်လည်းပဲတလားနဲ့တော့ဒီအမြင်မှန်ယူ၍ဟိုအပြင်းရန်သူဘေးတစ်ဖက်တစ်ချက်ကလာမဲ့ကြေးငှက်တော်ဝါအရေးတကြီးနဲ့မောင်းရအောင်တွေးစည်းမဲ့အကြောင်းအပြစ်အလီလီမတွေးပဲမင်းနဲ့ငါချစ်ကြည်ရေးဆိုတဲ့ဥယျာဉ်ကြီးစိုက်လိုက်ကြစို့ကောင်းပြီ
เอตัวแท้ตัวแท้มามาพี่มามาตาโรมังยี่ใส่แต่ชาคุมาดอกมาพี่แม่เนี่ยเลยตาโรเอ้กูเนี่ยฉันช่วยยังเพียงเพียงเดี๋ยวนี้โยบาจีสีพายละตาโรเอ้มาพี่มองการุเนี่ยเด็กว่าพาเลยตัวมีอย่างวันเนี่ยเนี่ยตาโรอีเมตามาโยลาวะพี่โยเมสุลโยเมบาลีดูยาดูยูเลยขมรโรเอ้ลูลาจิการุยะถามาลามีเลี้ยงกูไม่มีตาวญาลูสุโยสกาไตจิมเบตอร์นาเนติเตญ่าดาจัวสังษาเซอยู่ดิซันดาชิตารอเอถ้าจองตารอหาจิมเบกินโลอชิมสันดามาลาลูมัมมาเปียยะถามีเลียนอคูมิมิวตองญาสู่ดาตารออติวะเปียอยากจ้ายะลูผิดลาลูชิแม้มาชิมาติมาเปียลูมะโซทาบิก้องมีมาเป็ดขาซันยะณีเดแง่ตระวาเมียตองมาแง่บูชิกะแง่มาชิยะบะเปียเอลิอะตัดชิเดตระวามะโซทาบิအသက်ကင်းမဲ့နေတဲ့တစ်ပင်များတောင်မှတစ်ဖို့ရှိကတစ်မှရှိရပါလေဗျာကပ္ပနိယမကဒွန်တွဲလျက်ပါလာတဲ့ကိစ္စသားတော်ညှင်းဆန်နေတာမဟုတ်ပါဗျာသားတော်ရဲ့ကျင်းမဲ့ယန္နာရွေးချယ်ရမယ်ဆိုတဲ့ကိစ္စသိငယ်တဲ့ကိစ္စမဟုတ်ပါဗျာဘွားဘက်တော်မောင်ကာလူနဲ့နေ့စဉ်နဲ့အမျှသားတော်တိုင်ပင်လျက်ပါဗျာဒီကိစ္စမှန်ပါလားဗျာဒီနေ့ဆိုတော့ပဲခမဲတော်ရဲ့စိတ်ကြိုက်သားတော်ရဲ့စိတ်ကြိုက်တွေ့ရှိကသားတော်လက်ထပ်ရအသင့်ပါဗျာဒီဒီကိစ္စလေဘဘတော်မောင်ကာလူကိုသားတော်လွှဲအပ်ပြီးသားပါဗျာ။အိုးအိုးဒါကြီးကျင်းပဲမြအောင်မယ်ပေါ့မှန်ပါဗျာ။အမေလေးဝန်ပါလိုက်သားတော်ရဲ့သားတော်ကျင်းမဲမမြဘူးလားလို့ခမဲတော်စိတ်ထမ်းတထိတ်ထိတ်နေတဲ့ကြလာကြလာဗကမာကြီးမှန်လားပါဗျာ။သားတော်ကျင်းပဲမြအောင်မယ်တဲ့သားတော်တို့ရည်ရွယ်လို့ပေါင်း6ထောင်ကုန်သောမောင်မကညာတော်အနေစီဝေးကျယ်နေခဲ့တာညင်းပယ်တယ်ရေပေါင်းများလာပြီဗျ江西北来的毛拉巴嘎玛鸡那冲的都江马的皮啊妈妈皮啊哎阿都主义个苗拉巴托你那冲阿都出来了呗他阿北康那巴欧妈妈为你哎呦为你叫妈妈皮啊第一地给三的巴德皮的今天没有一般的电位啊你学那的时候对那么老电那边妈妈皮啊当他的个阿明年妈有你的路今天没有加入ဒီလိုယူဆမိပါလေဗျာဒီလိုကြောင့်မင်းဘယ်နဲ့ကြောင့်ဆိုတော့အမှန်စစ်စစ်အပြီးကညာစင်ကိုယူရမယ်လို့ဆိုပါလေဖို့ရတယ်နဲ့တောင်းဝန်ထားတဲ့ပုဂ္ဂိုလ်ကဘယ်သူလို့ဆိုတော့ဘကဘိုးဘိုးကြီးကတောင်းဝန်ယူပါလေဒီတောင်းဝန်ယူတဲ့ပုဂ္ဂိုလ်ကြည့်လိုက်တော့မျက်စိကမှိုင်းသားကအထိုင်ခါကကိုင်းလို့ပါကပြိုင်အမှန်စစ်စစ်ဆရာဘိုင်းကြနေတဲ့အဖိုးကြီးဖြစ်နေပါလေဗျာဒီတော့အဖိုးကြီးကရှာရင်ကညာဒီတော့တွေ့မှာမဟုတ်ပါဘူးအမေကြီးတွေ့မှာပါအမေမတွေ့ရလေကွာမင်းဘယ်နဲ့ပြောတာလဲခုနဲ့အတက်ကြီးတာကကြီးတာတခြားမျက်စိတတ်တာကတတ်တာတခြားအဲ့လေခုနဲ့ဘုံကအခုအပေခန်းနေရတာများပြီမဟုတ်လားလို့ဟေးဒီတဲ့တော့မပယ်နိုင်အောင်လို့တမင်ရွေးထားတာကွာအမေမှမဗျာတိတိလာဆိုရင်မြတ်ဝါထင်းနေမြည်ရမှရွေးချယ်ရလို့ရှိရင်ဖြင့်သိငယ်တာလူကိမ့်ပါလိမ့်ခင်ဗျာကြားလာပါကမကြီးမှမရွေးချယ်ဖို့အချိန်တန်ပြီတဲ့ဒါကြောင့်ခင်ဗျာခညာစင်များရှေ့တော်သွင်းပြမှန်လားပါဖေဟာမှန်လားပါဖေဟာဟေးဆရာပြောတော်များနောက်ဆုံးကြံတော့ရှေ့တော်ထုတ်လိုက်စာအလုံးများလာဒီကမင်းကြီးဗာဒီလာဘူးရေလေအေးလေမပဲနိုင်ရအောင်ရွေးခါမောင်တော်လောင်တော်မင်းသားဖေကျွန်တော်မျိုးတာဝန်ထားပြီးအတိုင်းကျွန်တော်မျိုးရွေးချယ်ပါရစီပါဖေမောင်ကာလူကကိုရဲစိတ်ဆန္ဒအလုံးတိတိလားဖြစ်တယ်မှန်ပါဖေဒီကိစ္စကမောင်ကာလူကိုယ်တိုင်ပဲသိငယ်တာဘေးဘေးရွေးချယ်တော်မူပေါ်မောင်ကာလူကဟုတ်တော့တော့ဖေစိတ်တော်ချပါဖေသို့ကံဘဝနဲ့ဖေကဲဘိုးဘိုးကြီးပါလေကွာကဲအင်းကညာပြိုရအောင်မနေဘူးလေဟုတ်လားအေးလေအများကြီးနည်းနည်းမတ်တက်ကလေးထပြဆမ်းပါလေဩဒီလူလားအေးဟဲ့ဟဲ့ဒီလိုသမီးတို့ဗျာဗျာကဲကဲထပြလိုက်ကြစားထပြလိုက်ကြစားမမဗျာမမဗျာခွဲလို့ဗျာလှရဲဆိုတာနေမင်းသူရဲ့မောင်ငါခွင်းသည်လို့ရံဝရင်းပါရသာနေမင်းသူရဲ့မောင်ငါခွင်းသည်လို့ရံဝရင်းပါရသာဝေဝန်းဆောင်ထားလက်စကြားနကူရွှေသားတမျက်စ
โซเวอะบาฮาละกอนเนคาฮาละไฮเดียเวเรไม่ดาชีจิเวดอโลมาสู้มาจงลาไปเนี่ยมูอะปงอ่ะฮอดะลุฮอดะลุตะคาสั่นติไกลไล่เยวากวนใส่พ่อพะยองที่อย่างลุเปาะเปียงอีนี่ดิอะตายก้องชินเนละเปียซงอ่ะโอเคอู้ค้องกาเชียบยาอธิอเนทาจิไลซาคาตีนยีนุยบาอะเมียนเมียนซัมมีชาดำดีตัวอะเฉ่เมี่ยงจาจาเนปี่พี่หล่านี่ดิอะยองอีก้องชินเนละเปียซงอ่ะบะยามะโกไปกี้สิยรณาชูอะยองโลอะตวายีซองกาตุไนโลไม่อยากไหนเวชู่ไดหล่านี่ดิอะตวยอีก้องชินเนละเปียซงอ่ะบะเรโอเคอะเมมาบะลอกตะเกยจีนี่นี่16นิตมีอะยวยตะเมียโลตะเกยหล่านี่ดิอะยวยอีก้องชินเนละเปียซงอ่ะบะยามะโกแม่เนี่ยอยู่บะดงหนองปะมาโล3000กว่าอะกอกอะเจกินพี่รอเผาเส้นนี่แหละซานเบงอีกองเงินน่ะปี่ซงอ่ะบ่าเด้ဟုတ်เด้เอ้อดาหลูกองเงินงาတို့ปี่นี่6วะลอลีจินกินเส้นปะพี่อะหล่าดะกาတို့อีไถตินอะเย็นดะกาတို့อีไถสุอะหนุดะกาတို့อีไถตั้งงวยตะเซียนบ้องลีดีมาดาไถแม่งติ่จ่องแม่บ่ဟုတ်บ่าล่ะพะยาเอ้อะคูโดมะเลโบโบหาတို့อีกะอะมันเอ็งအပေါလန်းကမတဲ့အောင်နှခမ်းပဲအထက်နှခမ်းစုမြခမ်းထူးထူးနှရင်နှထေးကြအလုံးပြင်းမလှရတဲ့ထဲမျက်နှာပေါက်ဆိုးနဲ့ဂျိုဂျိုနှရွက်ပဲမိလိန်ဖင်းစောင်းပိုက်ပေါက်ချက်မဲဖုန်ကြီးပြန်ဂလုံရုပ်ကထုံးတုတ်တာနဲ့တူးနေပနဲ့နီးနေမှယူမှာမဟုတ်ဘူးဘူးဟေးကာလူဘာလဲဘူးဘာပြုတ်မယ်မင်းအထင်သေးရတယ်လေထင်သေးရပါဘူးဟေးမသိရင်ဆေးမသိရင်မေးတဲ့ကြည့်ချင်းသေးလို့ခေါ်ပြမင်းမဲအတော်လှတဲ့ဟာမဒီပါကွာချင်းနေပေါ့လေပညာလှတောင်း6000တဲကပါသည်မြအပေါင်းတယောက်ကမှမရှောင်နိုင်အောင်ကောင်းလောင်အောင်တမင်ရွေးထားတာလာပြီတမင်ရွေးထားတာကွာသခင်ကလေးနဲ့ဆက်လျားမြဖို့ဆိုပြီးအသားကရွှေလူချောအကျော်ကမြလူသိဖမ်းပတ်နဲ့တခါရိတ်လိုက်ရင်အမလီအသည်ရတဲ့တိတ်ထိုက်တဲ့ဟာမကလေးဒီပါကွာဟေးအမယာကိန်းဒီမရီတန်ဘူးလားစံယူကပမာပြရမှာဖြင့်ဟာမူကသုံးမြမသည်မှာအုံမတန်တီတွင်ယူလို့နှိုက်လောက်ကဲမြင်သူတိုင်းငဲလေရဲ့မှန်ရဆေးလက်ကင်ပကြီးတို့ရေးတော်လဲမမိအဝေးကုသလာရင်ကလေးတွေပါကွာယခုဘဝတဲ့တရားပမာပြရမှာဖြင့်မန္တရဲ့ဒန္ဒရဲ့ကာဏနှဆွဲနဲ့အုံမလေးဟန်ရတဲ့အယွဲကြီးပဲကာဏနာနှသွဲဆိုတာဝဲရံညှက်ထားလိုက်တာကြီးစားပလဲရဏငကကြီးနဲ့အဲ့ဒါတရားစာချီးများရောမကွာဟေ့ဝါတဏီကကြည့်မျက်စီကလေးကမိကကီအဟုတ်သားညိုးသလိုနှုတ်ဖြားတခုကတရားကဲအဲ့ဒါတနဲ့နေရမော့သလိုခါခပြောယဉ်ချီး၍တင့်စီကမလုံတလုံးကလေးတွေပါကွာဟုတ်တဲ့သားပါလားတပဖုံဖူးပရင်နဲ့ဒူးဖရင်ဖွားဆုံရောကွာဖားကြောက်ကုန်တရဏမုတ်တမျှကဲ့သို့တ
ามรูปไปตามีเช่นนี้สนิทดูดีละดูริษามาเปียข้ากันเหนียวมาเปียเฮ้จีจังนักเนี่ยกระโดดเลยดูผู้กองดีกว่ามาพี่จ้าพี่วุ้ยมาหน่อยด่าปังเอเปียลูกพี่วุ้ยที่ละมาพี่เนี่ยดูดีเปียละโอเคเลยพี่เนี่ยผมว่าพี่เนี่ยชาวลากระโดดสานาจีเอ๋ชาวลากระโดดสานาจีเอ๋ลูกอ่ะพี่ว่าเราตัวเราหามาเอ๋อีบีอ่ะพี่ว่าตัวเราหามีไหมอ่ะพ่อยังซีนจ้องลาบีอ่ะตัวนั้นบอกว่ามันกำผิวเอล่ะผิวอะไรจีอยู่เอล่ะตันโตตยันซังลูกยังไม่ได้ลูกมาก้องเดียกงปุ๊กจีตะขาทุ่มมาให้ลูกซวยเนี่ยญาดีโพจีอ่ะซวยเปียวดิอสนแน่พี่ดีป่วยหามาให้ลูกกลิ้งญาถัดลောက်นมาชุ่มไปพี่เล็ดไถทูเราไม่ยอมเนี่ยจุ๊ดๆอ่ะไม่มาก้องมาอยู่มาเปียพี่ตัวเราสู้เลยดีกว่าน้าช่วยมิวดิแท้พี่รอไปช่วยขันลูลูเอ๋ยถ้าจี้ถูนี่มาตกกระจาโหไม่ตกหรอกกระจาเลยลูกเว้ยจี้ถูอ่ะดิจี้ถูจี้ถูดานี่ซ้ำมางาไม่ซ้ำไม่อ่ะดิอะลองหนอเนี่ยป้องเต็มมาล่ะมิ้นเนี่ยป้องเต็มมาล่ะตะหลอกจี้เมียเนี่ยโอ้โหเนี่ยอะลองหนอมิ้นมาเนี่ยป้องเต็มมาหมดตะหลอกจี้ถูนี่ล่ะป้อจีนเอาตัวตาซวยโหช่วยมิวก็ล้นอยู่เลยเปียไม่จี้นะไม่เป็นน่ะน้าช่วยมิวตาที่ไก่ที่ไก่เปียวเนี่ยล่ะดิตัวกว่าจ๋าเลยมาบ่ยาถ้าแล้วญาณโน่ไหนบ่ยาบ่สิบ่พะยาบ่มาจี้พะยาพี่เนี่ยอภิวสิทธิ์โลจีหามตูบุเรไก่ยกใต้เมยเนาะพะยาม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 าพะยาอลองดอสิกูเว้ยยกเดไม่สิบูตุสีดิเป็ดละลั่นๆจ๋าเลยล่ะเว้ยแกๆๆๆตะมี่โหเยตะมี่โหพะยาแกๆเปลี่ยนญาบีอုံยอเด้อาเล่นน่ะบ่ยาบ่บ่เออตะมี่ขณะลาไม่เสร็จแล้วน่ะบ่ทําไม่ได้ขึ้นน่ะดิญาณนี่เพียงเนี่ยอ๋องะทมิ้นดอกขึ้นน่ะจ่ะลูกมีเปียวตลอดกว่าจ่ะมามาพะยามาซิซิอาเพียงย่าดาไม่รู้โลดาไม่อยากโซดาลูกจ่ะดิวะพะยาอ๋อเฮ้ยเบ็ดเนี่ยตรงขึ้นน่ะแหละเบ็ดเนี่ยโลดาไม่อยากอ่ะมะเลโลดาไม่อยากลูกคู่ลูกอเปยค้านนี่อ่ะล่ะพ่ออ่าเบ็ดเนี่ยอลองมินตากว่าเอ้ชิมียังไม่โซปูจีเบ้เบ็ดเนี่ยโลดาอยากอ่ะมะพ่อหุ้มมาล่ะหาหุ้มถ่าพ่อกว่าหุ้มมาแล้วเปียวเนาะด่าลောက်ไม่เปียวเนี่ยกုံๆเปียวยอมมั้ยโลจินเนี่ยโซยินก้องเงินก็ดูวินเจอลวยเนี่ยสุขุไปอ่ะมะล่ะอะคุเปี้ยช่ามะกว่าทีโลก็มันอากูไล่กว่าครับเฮ้ยอากูไล่กว่าครับทีโลဆိုရင်พี่ကျွန်တော်မျိုးလောင်မင်းသားเนี่ยထိုက်တန်းเนี่ยကြည့်ပဲကញ្ញောင်းမကြခင်တော့တင်ပါရပြီခင်ဗျာဟဲ့တွေးရှိကလုံးတင်သားမှာစစ်စစ်တော်ကတခြားရှားနေစီရမလို့ပါဗျာအသာထဲမှာပဲရှိပါအသွေးထဲမှာပဲရှိပါဘယ်မလဲအဖက်တော်ဆိုတော့အရှင်ကြီးတော်ဖြစ်တဲ့ဒေဝရာတိုင်းကြီးပြည်ရှင်ဘယံတုပ္ပဗုဒ္ဓမင်းသမီးရနာဖြစ်သောဗတ်တာကင်းစနာပိန်ပါရွှေလိုရတော်ရရနဲ့သာလဲထိုက်တော်မူလားပါကြောင့်ဟေးဟေးဘာလို့ဘာလဲသူမင်းပဲနဲ့တော်ဦးတင်တာလေအဲ့လီဘယ်နေဒီဒေဝတာဟာနဲ့ကပိလဆိုတာနှစ်ပြည့်တည်းရံမီးပွားနေတယ်မဟုတ်လားမင်းပဲနဲ့ဒီဟာထည့်ပြောရတယ်လို့ဟင်ခုနကတော့လိုတာရမစို့လိုတာရမယ်ပြောတာငါပြောတော့ငါဒေဝတာဟာကိုမပါဘူးအဲ့ဒီခမကြီးတဲထူမင်းတော်တော်ခွာကြတယ်လူဒီတပြေနဲ့တပြေဟာလူကျူးလူတတ်တယ်ခွေးကျူးခွေးတတ်တယ်ကုံကုံပြောရမယ်အမိုက်လေလွင့်လာတာတောင်မီးရှို့ဖြစ်တာမင်းဘယ်နဲ့ပြောနေတာစောစောတုန်းကတော့ဘိုးဘိုးပဲကောင်းငင်ကဒူဝင်ကျဲယူပေးမလေးပါလေးနဲ့ကိုအေးလေကောင်းငင်ကဒူဝင်ကျဲတာပြောတာငါပြောတော့ကဒေဝတာမှမပါပဲနဲ့ဟာအဲမေးဘူးလားရှာလွက်တာပဲကဲဒါပြင်ဘိုးဘိုးပြောသလိုအခုကောင်းငင်ကကျဲလို့ချင်းနေဗျာကဲဆုပ်ပေးကဲမင်းစေကထောင်ပေးကွာငါတက်ပါမင်းဘွားတိကတနိုင်တဲ့ဘူးကြီးပါဘုရားဘွားပြောပါဗျာကျွန်တော်မျိုးခုမှပြည်ထားလို့ရိတ်စမ်းမိပါဗျာကျွန်တော်မျိုးကတော့ငယ်ရသူဘုရားမသိပဲကိုရှေးချောင်းကြီးကကပိလနဲ့ဒေဝတာပိတ်ပြီးတော့မချိန်မကောင်းသီးလို့ဖြစ်နေတယ်ဆိုတာဘကဘိုးကြီးတဆင်မင်းကြောင်းမှသိရပါဗျာလူကျူးလဲလူသားခွေးကျူးလဲခွေးသတ်တယ်ဆိုတော့အမှန်တော့သူမသွားရဲ့လို့ပါဗျာဟာမင်းနဲ့မခွေးဆိုတာလည်းမင်းအလေးမဆိုလို့ပါဘူးထိတ်တယ်ပြောတာပါမင်းစကားဒီရောက်နေတယ်ကွာမင်းတော့စကားတက်တက်လို့မင်းခဲနေပြီမောင်ကလူမမပါဗျာဘကမကြီးမမသွားဘူးဆိုပြီးသားရဲ့လုံရင်းဆန်းနာပြုတ်ရဖို့ခဲရင်နေရတင်တယ်မောင်မင်းမမပါဗျာစွန့်လုံးပြပါရှိတော်မူပါနဲ့ကျွန်တော်မျိုးတန်ဝန်ထားပါကသွားဆိုရင်သွားပါဗျာမမသူကလူငယ်ဖြစ်ပါဗျာဟုတ်တယ်လေသူနဲ့တော်ပါဗျာတော်ပါလေအမှန်တော်ပါမမသူ့လွတ်တော်မူပါဗျာအေးဘာလို့မောင်ကလူခေါင်းဆောင်မသိဖို့ဆောင်ရမဲလားမမဗျာကျွန်တော်မျိုးအရှင်ကျိုးသီးဖို့ရွှေဆောင်တင်အောင်လို့တွားတိုက်တော်လို့ယုံသီးလို့ကုန်ပြီစူးစမ်းခြင်းနဲ့စိတ်ရှိနေပါဗျာဆောင်ရွက်စမ်းပါမမရဲ့မမဗျာဆောင်ရွက်ဆိုတော့လည်းကျွန်တော်မျိုးလူကငယ်လို့အလုတ်သာထဲနေပါတယ်ဒါတော့တပေးတနိုင်ငံမှာမတင့်မတဲသလိုဖြစ်နေမှာဆိုလို့လျော်ကန်းသိမြမဲ့အဆောင်ရောင်များချီးပင်မြောက်စားသနာတော်မူမယ်ဆိုရင်ဖြင့်အင်မတောင်အားပါရောက်ရှိလာကြောင်းပါဗျာဟ
หกปีซะเบ้ปะกามาจีมามาตั้วแม่ซอยินไปได้บ่าเบียพะเนทุงเงเสจีอลุกะจี้นี่ตะพุล่ะบ่งเนาะจ้าลูมิงเงโตละยาดุถิ่นตอเตะตะป้อมามาเบียเอ้ก้าวมีก้าวมีดาพี่ตะนี่กะซะพี่กาลุดาหีอมัดโซเรตังยารุหาฮ่าวนบีฮ่าเอาบาดีเฮียอันซาชีเป็นเวทนาไรเหรอมันน่ะบาเผียแกแกแกอซองยองตัววิบปีดวนบาไรครับบุ้ยวนบาไรครับไอ้ป้องเมรวะแกแกแกอมัดผิดตัวบาบีเหรอเอ้ๆมึงอ่ะเตบันเนี่ยป่วนไปดากูกว่ามึงอ่ะบากามาจีเฮียอากูลောက်ติจูยงไปเบ้เผียมันบาเผียซีเมียงงาซีอามันจีคีบินซองเนี่ยปู่กูบ่งเนาะจ้ะอเกยเวอาจารย์ยินเคยสิยินเพียงป้าတော့အတွက်ရာမသူ့ဘာသူ့ရာမဆိုတဲ့နာမ၃ဆောင်နဲ့ထားလို့စံစားစီမယ်ဗျာနော်မှန်ပါတင့်တယ်ပါဖေဟာအတတဲကြည့်ကောင်းပြီအဆောင်ရောင်နဲ့အင်းဟဲ့မောင်ပါပါဗျာမောင်ပါဗျာယနေ့ယနေ့သွားမယ်လားပုံတော်ကြောင့်ပါဗျာဟိုကျွန်တော်မျိုးတို့တင်မရစီဗျာမလဲပါဆိုတော့လည်းပဲသွားရတော့ဝင်မလေးပါဗျာတိုးတိုးကျွန်တော်မျိုးမှာတော့လောင်းမင်းသားနဲ့ဖွားပဲတော့ဖြစ်ဒီခရယောနောက်ရင်မြင်မလွယ်လို့အချားတော့ဘယ်ကူမှသွားခဲ့ဘူးသူရှိခဲ့ပါဗျာဒီတော့ခီးမတိပဲနဲ့ညံပြီးမြေရောင်းဆောက်သွားနေမယ်ဆိုကမရှိဝေးသင်မဲနဲ့ရှိဝေးနေတာပါလေဗျာဒီတော့ဟိုခီးများကျွမ်းချင်တဲ့ပုံကိုတယောက်လောက်ထည့်ပေးမယ်ဆိုရင်ပို့ပြီးတော့ကောင်းပါဗျာဟုတ်ပေသားပဲဗကမာကြီးမှန်ပါဘယ်နဲ့သားတော်နဲ့မှမကွဲမကွာနေလာခဲ့တာဘယ်စီမှရောက်ခုတာမှမဟုတ်ပဲဘုံတော်ကြောင့်အဲဒေဝဒါနိုင်ငံခီးကျွန်းတဲ့လူဆိုတော့ပူပူကြီးတို့ကံပူပူကြီးခင်ပြောင်းနေမတော်တာလိုက်သွားလို့လိုက်သွားလို့မမကျွန်တော်မျိုးတရုံးတင်မရသေးပါဖေဟာအလိုတုံလူကြီးတပါဖြစ်နေပြန်တော့ကျွန်တော်မျိုးပြုံးဆိုကောက်ရတယ်လို့အဖျားတက်နေလို့ပါဖေဟာရှာမမဖေဟာကဲပြားပြားခင်ဗျာလမ်းကြမှာသေးလိုက်သွားလိုက်မင်းတော်တော်စကားတတ်တယ်လူမင်းလေဘူးဗျာမင်းအမင်သွားပါလားမင်းတတ်သိရှိဩကျွန်တော်မှလားမသိပဲကိုလားမသိဒီလူခေါ်သွားပေါ့ကွာအစတည်းကငါမလိုက်ဝင်လို့ငါတော်ဦးတင်ထားတဲ့ကိစ္စလေမင်းတော့ဒီကကြနေပါပြီလေညင်းမနေပါနဲ့မင်းကဆူလဲကြည့်လို့ပဲကြောက်ကြီးတာပဲအကုန်ကိုက်လိုက်ခဲ့ပြတော့ဘူးမလိုက်ဘူးကွာအမေမလိုက်ဘူးမလိုက်ဘူးအမေကို့အပြစ်တော့ကိုသိရလားဘူးဘာလဲအမေတော်ကြီးကလိုက်သွားပါဆွေသားနဲ့မလိုက်ခဲတော့အာနာဖီဇာအာနရှာအသက်ခံရမယ်ဘူးဘူးဟေးအာနရှာမို့တာဒီနေ့လေးသေးမှာပဲဟိုလိုက်သွားလဲဝိုင်းတက်ကြလို့ခွေးသေးဝက်သေးသေးမှာပဲသေးမှာအတူတူတော့အညောင်းမခံနိုင်ဘူးဒီရင်စိန်နဲ့သေးမယ်ကဲဘိုးရစွင့်ပြီးတော့မနေစမ်းမနေကျွန်တော်တရားလုံးရှိနေမှာပဲဟောကဲတောင်းဝမကြည့်စီရပါဘူးဟောမောင်ကားလူအဲ့ဒါဒေဝရဟပြီပဲကိုယ့်ရဲ့လို့မြို့ပေါက်ကိုလက်ညှိုးလေးသာထုတ်ပြပြန်ရင်ပြန်ရပါဗျာမီးဒီလိုလားဟုတ်ပါလေမင်းကတစ်ဖက်သားတော့တော်တော်ကလိတဲ့လူပဲအလေကလိတာမဟုတ်ပါဘူးအဲ့ဒီလိုဆိုရင်လမ်းမသိလို့လားလမ်းမသိလို့ပါညိုရိုးပေါက်ကိုလက်ညှိုးထုတ်ပြညိုရိုးသိလို့ပြလို့ရှိရင်ပြန်တော့လားပြန်တော့ကောင်းပြီမင်းစကားနာမည်မှတ်ထားနော်အာနာပါတယ်မမခေါ်ချင်တော့ပါဘူးအေးမခေါ်ကြီးဒုက္ခမပေးချင်ပါဘူးဒုက္ခမပေးချင်လို့သာကောင်းပါပြီဒီလိုဆိုလိုက်မယ်ကဲကောင်းပါဗျာသွားလိုက်ကြောင်းစုပ်လေးသွားမယ်ကြည်စားဖို့ကျွန်တော်ဟမ်ဒီလေရှေ့ကနေတူးသေးလားမတူပါဘူးရှင်မွေးလိုက်တော့လှိုင်းမွေးတည်းနေချင်းကြီးอ่ะဟုတ်တယ်လေအရှင်သုံးတယ်ဆိုရင်ဓမ္မတုံးတော့လေဟောရုံးဆိုထက်လားချက်ချက်ချက်ဟင်ဒီချေတကတော့ကာလူကာလူဟမ်ဒါပဲအခုတော့ကာလူတို့ဘာဖြစ်လာတော့ဟမ်အမတ်လေအမတ်လေအမတ်လေအမေတောက်ကျုံးနဲ့လူတကိုးတွေကကင်းကုန်ပါတောက်ကျုံးနဲ့မင်းတို့ကယာဒူးလေးရှိဆောက်ကြွားကြွားနဲ့စကားအမျိုးကြွားမဖက်ပါဘူးဖွားပဲတော်မှာစကားအမျိုးကြွားမဖက်ပါဘူးဖွားပဲတော်မှာဒေဝဒါကပီလာကိုဖားနိုင်ငံစံတလူမှကာလူဓာကြီးဘာကိုထီလိုက်မလို့ဟဲ့ရွှေပြီအမေပြီအမဇတ်ဘုတ်တဝင်ထခါတော့လို့မပြောခြင်းဘယင်မှုတော့စင်မြောင်ငါးစီအမောင်ကြည်ခိပြန်စွမ်းနိုင်တောင်းကတဲ့လောက်နေစဘူးဘယ်သူစွာကြမလဲငါမကြောက်လူအောင်တွင်ဆိုးလက်သံပြားလေးလောက်တောင်းလာလာမခိုးပါဘူးဟုတ်ပြီဗျာလက်သံပြားလောက်တောင်းလာလာမခိုးပါဘူးဘိုးမောင်ကားလို့တတ်တီအကြောင်းတကယ်စမ်းပြီးအကြောင်းများပြုတ်ကြမလားမှုပါဘူးအတိတ်မှတ်ရတယ်ဘယင်မှာတော့သိတတ်တာသခင်အလောင်းတော်အတွက်ကြောက်မောင်ကျော်လျှောက်ပွေမဆုံးမြန်ပြီးမြေစမုံနာနာမိဖုရားရှာတော့မယ်ဟုတ်တယ်လေမြေစမုံနာနာမိဖုရားရှာရတော့ကလိကစားစရာပျော်ရွှင်မွေ့စေဖို့ရဝိဗရမပမာကတော်အရှင်နဲ့တွေ့တဲ့အောင်မျော်မြင်ဘဝေဆောင်အလေထီးမှာဖြင့်ရတော်ခင်တမိတ်နဲ့မရှောင်တကယ်နေ့ရောင်ဒီမလေးအောင်သွယ်ကြီးတစ်ယောက်ပို့လိုက်ပါ
ล่ะนี่ดีเนี่ยยောက်တော့ดีเนี่ยยောက်တော့ใต้หนอกโลโลขึ้นนุ่นๆเว้ยเว้ยนี่จังเลยผู้เว้ยด่าหาลุงปณีตาหม้อแค่ชิ้นๆเนี่ยอิญญินโดหลอขอเด้กว่าเอ๊ะๆๆๆตองๆคลี้บ่าวยောက်ล่ะบ่าวเอ๊ะนี่มันยังเปลี่ยนเราไม่ปองยาผิดเหรอเลยผู้ผู้เฮ้ยโหตะฉิ่งนงอ่ะนอกจ้องนี่เปลี่ยนเมี้ยงนี่อ้าวไม่หลุเอ้าอย่างใต้แลไม่ก้าวน่ะเว้ยเฮ้ยอ้าวไม่ผิดดิบาผู้ผู้เฮ้ยเอ๊ะๆๆเออพุ่นเลยซ้อมมาอูนี่ผู้ผู้เฮ้ยเทวดาเนี่ยกัดปีลาไม่เตะจะได้กิสาโหกว่าเมรุมายาเนี่ยกิสาไอ้เนี่ยซะปีไม่ชี้มงันเนี่ยสกาပြောไล่แต่ด้วยเอ๊ะตะเรมขะหูบ่ดิอมญมาบ่ไอ้หลุโซราเนี่ยแช่ปีลำเมนาตะเรขะหลุย่าเย็นเบะมะกองตะเรนตะกาชี้ปะบุปะมาแห่หลุเทวดาหะญั้นถั่วลาบาย่อมองเยอื้อผู้เอดิเทวดาหะญั้นถั่วอะลาลั้นตั่วมาเลกะมะตะเตียนลาร่อปั้นเนยมะตาชี้จั่วอยู่มะลั่นไหนเด้เทวนันบงติหามวนเงลุงปณีวนาบรมญาตะเรรอตึงละต้าชี้หลออะตวินมะลีพ้อตั่นตินนาบาเวมองเยโอ้ฮึกๆฮึกๆเอดิหลุตาชีหลอมาพวาดีมะลีอ้าอินเต้ดิสกาเต้ดิเปลี่ยนไล่ทาอ้าหน่วยดิอะตั้นเนอถุยรีตะญีบีตั้วแมจั่นเนเทวาคยีหาภิปี้ละมะนี้หลออเชหามหันหนอหุเดอภิบกะยีกะเตรณาตันเปมะจมะรอเตยาบุนี้หลอทีเวรณาคันยาดาเบ้เดพี่หนิเวขะตะมะยันมุหลอณีอภิมาหลอนมุยีสาบยันหลอพี้มะชั่วเนอคินจอกชวยปวาตันนั้นเนงวยหินติกีชวยอินจีอะยิเอเรออกตะไสกะเล่หลอนนากาหนีไปยาพี่โอ้พี่เอเรเอรี่หลอสกาตาชีหลอมาอสะตะเวมะฉุบเต้บาหูตายะนานะเรกะกะมะซะลีหล่มลาร่อปรมญาชวยตุโผไล่เตะตะโพจอกอารีสุบีหลองูไฉ่หลอเปียวดีตะกั่วอะโลไล่เตะตะโพเนี่ยอนาคะมะลากิตั้งแต่ยันนาฟันมูสิโดตยันนาญมารีก็อาเอ็นผีจาทะเพ็ดอปารีสิเดอินจินเป็นทีอเล้งวินนาไกอปยุกะเลก็ไก่หยุดเปดายะคุที่สิบาเดกวยโอ้ถ้าโหเกกูเยเอออะอย่าต้องมายุ่งเลยบายะคุโลไก่หยุดเปดอตะมี้มาหามาจี้อาตาอโลปี้ล่ะดาบ่โชยะนี่บรมญาจุยะนาละเยเมซูอังเวเนต้าปุฏฐากะพวาทุกข์ปี้กะซะเมตะมี้กัญญาอหลามายาคิมาตี้จาอหลายรณาตะซินจอกมรณาวินโมตัตติคันยอตะลาลุแทวเวยังกะเนจีเวทูตี้ตะแยตวยญังกะอเผตีโบเมเมแนตวยบังกะเพียงเพียงมสิยอมโยชาจาบีเตชวยตี้ซูชวยตี้ซูเนซวยญังกะออจาโดแต้มะชวยมะโนล้างกะตะมิโดลำเมนาจั่วหลุเตยะเตมีเออภิบกะจีตะเข้าลาเปียมะแห่อภิบกะจีตะเข้าลาเปียมะแห่บောက်เตยะควยยั่วหลุชวยปีซงแม่ตะระวะตาเปียมะอะแทกะหาริมะหิมะซวยกินตะดิเป้เดหลุอภิฮ้องหลุละอะติลำงาแม่ยิมะซั่วยะบาเน่นโดอะตะเตยะเมมายะเลต้วกาดาเตยะเตมีจอกอัตระโดยผ่าละเชปะลุไม่ปี้ไหนมุอแมเลอภิวกะนี้ไม่ไหนมุลาเพ่อผมยังยินโซนี่จิ๊ดတော့มาမျက်မြင်ကိုယ်တွေမဟုတ်ပေါ်လားပဲကိုယ်တွေမျက်မြင်လို့ပဲဘိုးရဲ့จิ๊ดတော့အသေးတွေဆွဲလာပါဘို့ဟင်အေးဒီနေရာရောက်တော့မမေ့အောင်ဖြစ်နေတော့ဘို့လို့ခလီဓာရီတွေ့နေဦးခရီးတော့ဖင်နေနေရောจิ๊ดတော့လာကြတယ်တောင်းလို့မသေးဝေးလာဘူးဘို့ဟုတ်ပါအေးလာရီဆက်ပြီးတော့ပွားကြဦးလို့มองกาลูไปไหนบ่เว้ย
ชีราฮอดาเทวดาอยู่อยู่เว้ยอะลูอัมมะลิอังมังมาล่ะเอ๊ะยောက်ลาดิกะงาเปลี่ยนเนาะมั้ยฮะนะบัดนี่ลิปะเมียนล่ะยีล่ะปะเมียนซอมินสกาเนมินเบ้อ๋อเอ๊ะหุบตาเว้ยมินละญูโทปะบ่ปะดอโลซูแกมีตะกูเอ๊ะลิล้ําไม่ติโลเด้เทวดาမျိုးရိုးရောက်ရင်လည်းညှို့ထိုးပြပြန်တော့တယ်မင်းပြောတယ်စကားဒါပြန်တော့မယ်ပေါ့အေးလေးပြန်မယ်လေကဲကဲပြန်ရုပ်ပြန်တော့အေးအေးကဲအောင်ပြမစီကွာတော့ဟုတ်ကဲ့ဟုတ်ကဲ့ကောင်းမှမိကောင်းအော်နင်းနင်းနင်းနေပြီကုန်ပြီဟေးဟိုတခုတော့သတိပေးလိုက်ဦးမလေးပါလေဟိုကြမောင်ကားလူဟာမင်းကမပြောလို့ဒီလိုရှိနေမှာဆိုလို့ပါပါလေကွာလာကြတော့ကတော့နှစ်ယောက်ပဲဟုတ်တယ်လေကိုပြန်တော့ဘိုးဘိုးတယောက်ပဲအေးလေသတိထားလေနော်ကျွန်တော်ကားလူဓာကြီးဆိုတာကတော့ဒေဝရဟာအပြီးကသိကြမယ်မဟုတ်ဘူးဟုတ်တယ်ဘကဘိုးဘိုးကြီးဆိုတာဒေဝရဟာပြီးသားမို့လားဟုတ်ကဲ့ဘိုးအဲ့ဒီတော့ထင်းငွေကြီးကနောက်ဆုံးကုန်းကုန်းပြောလိုက်မယ်ကျွေးချောင်းသားနွားချောင်းသားကအစားဘိုးဘိုးတော့သိကြမှာပဲမသိတာဘိုးအဲ့တော့မတော်တော့ပြန်ရင်လမ်းများတွေ့နေဟာဟိုကဘယ်သူလဲဟိုကဟာဘကဘိုးကြီးသိပေတော့ကွာဆိုဝိုင်းပတ်ကြရဲ့အဲဒုက္ခပဲခင်ဗျားတော့ခင်ဗျားဒီနမကွာခက်လိုက်တာတော့ရခက်လာရခက်ကြီးမင်းမပြောဘဲနေတော်သေးရဲ့နော်မင်းသတိပေးလို့ဖြစ်နေခုမှဘယ်လည်းလုတ်ပြန်မလဲကွာတော်တော်ခွက်ကြတယ်ဟုတ်ကွာအလေးဟောပါဦးဖြစ်တော်ဖြစ်မှာမဟုတ်ပါဘူးဖြစ်ပြီလို့ရှင်လဲစိတ်တော်သက်သာမယ်တော့မဟုတ်ဘူးအကတော်ပါတော့ဆက်ပြောမနေပါနဲ့ပြန်လည်းခွက်တော်ပါဘူးအကြည့်လုံးဆက်မှာဘူးမင်းကသိစကားတိုက်တိုက်ပလိပစာသိမြင်ရတာပဲမင်းရောက်လာတဲ့ဒီလိုလိုက်ခဲ့ပါဘူးလားကဲအဲအဲညိုရဲဝင်အောင်ကဲဟာလေမပြောင်းဝင်တော့ဘူးမင်းနဲ့ပဲငါကတ်လိုက်ရမယ်ဘဝဖြစ်နေပြီ။ကောင်းပါပြီ။ဘဝစကားလည်းနားထောင်ပါမယ်။အေးတခုတော့ရှိတယ်ငါပြောပြရစီဦး။ဘယ်နဲ့လဲ။မင်းကစကားပြောရင်ဘာပဲဖြစ်ဖြစ်သူများဘောလက်တလုံးတင်စကားပြောခြင်းနဲ့မင်းကအဲ့ဒီတော့စကားပြောတာတော့ကြည့်ပြောပါကွာ။စိတ်ချပါပြီးပြီးပြစ်ပြစ်ရှိပါသေးတယ်။အေးလူအောက်ကျို့လို့လူမပြိပါဘူးကွာ။ဟုတ်ကဲ့။ဒီတော့သူများရွာမှာကြက်မတဲ့ကိုရွာမှာကြက်ဖတဲ့။အဲဒါဘဝမှနေပြီ။ကျွန်တော်အယူဆကသူများရွာမှာကြက်ဖကိုရွာမှာကြက်မဟုတ်လုတ်လိုက်ပြီးကွာကြီးပါလို့ပြောတယ်ဆရာလေးခေါ်အောင်လေယောဟိုတော့လာစိုးရင်တကောမင်းတို့မရှိကြလားတော့လာစိုးရင်တကောမင်းတို့မရှိကြလားဟုတ်မူယောယောတကားပြင်းကလူသံကြားတယ်ဗျဟုတ်တယ်ဗျို့ကျုပ်လှမ်းမယုံမယ်ဟာကောင်းပါလားဟဲ့တကားပြင်းကဘယ်လိုလဲကျုပ်တို့ပါလေကျုပ်တို့ပါဘယ်ကလဲကွာကပီလာကဘောဆက်ဆံဟဲ့ကပီလာကငါမကနဲ့ခေါင်းပြုတ်သွားမယ်အသက်ပယ်သွားမယ်ဆောက်ကျုံနေအင်းဒီမပြတ်ဆောင်ပါနဲ့ခင်ဗျားကလည်းပြန်ရအောင်ကွာကဲဒီမဲ့စာတကားရှာထိုးပြီးခဲ့အာကြံ့နေပါမဖြစ်ခဲ့တဲ့ရှင်ဝင်းရစာကြီးမြတ်တကားရှာထိုးရမယ်ဟုတ်ပါလေကိုကျုံနေပါဘောညီမလေးထွက်လာကြည့်အိုးကပီလာကဘေးမဲ့တန်တွေတန်ရာရှိတွေလေးတန်ဒီတန်နေဆိုတော့ယန္တန်လားမိတ္တန်လားဟဲ့အမိတ္တန်ဘောမိတ္တန်ဘုံမူယောမိတ္တန်ဆိုပါလားဗျเห็นปั๊นน่ะลงถั่วด้วยขาวมาก้าวมั้ยอ่าดิโลสู้ด้วยขาวมาเลยเรียกสอบเลยนะหอบพี่ยาตั้วๆ